လာရှုံမြို့ကိုအမ်ဒီကထုတ်တေတာတည်တွင်ထဲပင်သတ်မှတ်ပြီးအုပ်ချုပ်ရေးလုပ်ငန်းတွေလက်ပတ်နေပြီးဆိုပြီးအမ်ဒီကထုတ်ပြန်ပါတယ်။လာရှုံမြို့မှာရှိတဲ့အရှင်းမြောက်တိုင်းစစ်ထဏာချုပ်ကိုအောက်ကုတ်တွင်မှာအမ်ဒီရဲ့ဖွဲ့ကသိမ်းပိုက်ရရှိကြောင်းကြေညာပြီးတဲ့နောက်လာရှုံမြို့မှာအုပ်ချုပ်ရေးလုပ်ငန်းတွေလက်ပတ်ဖို့လှုံ့ဆော်ခဲ့တာဖြစ်ပါတယ်။အမ်ဒီရဲ့ဖွ
yashi jaw, double a popia labaling. A man e a lashoma, otto lung and a satin navy, lasho seon jimale. A told it that the Ahmed seon mine, ogo setima satina, le benni de lusubari. CD and Jemma went in a le benni jambiabari. Lashomio bow and told it that Kuloma, Jemma you went about Nayan and le benni de lu, a man e up your body. Begin a Japanga, the only thing I would do when you was on the coast level, Nibiroko, Shoshi Kabino, would you put me on a dress of swimming a body? I do dressing a matrimony in the morning air, don't you in a chocha, Anna, Titan Kamego, Kaima, Taukan B, Shame Yoma, Taiwari Pinidago, Sanjin, they look your body. I'll go such a chimera pugate, pilocate, Megon Legend, see with money. Then a giant would you when you got your margin at the beat, your morning air, don't let more chocha, Anna. နိုင်ငံတသားပြီးဖြစ်မှုနဲ့နယ်မြေတည်တံ့ကာကွယ်မှုကိုကာကွယ်ထိန်းသိမ်းမှုကိုမိမိတို့ထောက်ခံပါကြောင်းပြောခဲ့ပါတယ်။ဒါမဲ့လက်ရှိအချိန်မှာလာရှုမျိုးမှာတော့ လာရှုမျိုးဟာရှမ်းပြည်မြောက်ပိုင်းရဲ့အဓိကအုပ်ချုပ်ရေးမြို့ကြီးဖြစ်ပါတယ်။လာရှုမျိုးနဲ့အတွင်းမြို့ပေါ်မှာရှမ်းပြည်မှာလည်းကချင်လူဦးရေအများဆုံးနေထိုင်ပါတယ်။ကိုကန့်လူမျိုးနေထိုင်ခြင်းဟာ20%ကနေဝန်းကျင်ရှိပြီးတော့နောက်ဆုံးမှာလည်းရှမ်းဗမာတနုလူမျိုးများအများဆုံးနေထိုင်ကြတဲ့လို့သိရပါတယ်။အမန်ဒီအေကလာရှုမှာစစ်သား စစ်သားစုဆောင်ခြင်းလုံးဝမရှိဘူးဆိုပြီးတော့ပြောပါတယ်။မိမိတို့အနေနဲ့လာရှုမှာစစ်သားစုဆောင်ခြင်းဒါအပြင်ဒေသခံတွေကိုစစ်သားစုဆောင်ပေးဖို့ပတ်စံကောက်ခံတဲ့ကိစ္စတွေလုံးဝမရှိဘူးဆိုပြီးအမန်ဒီအေကပြောပါတယ်။အမန်ဒီအေရဲ့လာရှုဧရိယာစီးရဲအုပ်ချုပ်မှုလူမှုလုပ်ငန်းအဖွဲ့ကြီးကပြောကြားသိရပါတယ်။အမန်ဒီအေဟာပြည်သူ့စင်သက်လာတဲ့ပြည်သူ့အတွက်တာဝန်ထမ်းဆောင်နေတဲ့ပြည်သူ့
ေတက်ကိုလည်းကြောက်စရာမလိုတဲ့အကြောင်းပြောပါတယ်။လာရှုံမျိုးနဲ့ခိုးမှုမူရစေဝါတုံးဆမှုမူရစေဝါရောင်းဝယ်ဖောက်ကောက်မှုတွေကိုအရှိန်ဟုန်မြင့်နှဲ့နေနေပြီးလာရှုံဒေတာခန်နေအနေနဲ့အမှုခင်းကိုတိုင်ကြားဖို့နဲ့လာရှုံမျိုးလူလူလုံးကျွေးလုံးကနေကိုပူပေါင်းဖို့ MNDA ကဆိုပါတယ်။လာရှုံမျိုးပေါ်ရှိရက်ွက်တစ်ခုစီမှာဆာဗာတစ်ခုစီတက်ဆင်ဖို့နဲ့ဒေတာခန်တွေကိုအခမဲ့အသုံးပြုခွင့်ပေးဖို့ MNDA ကညွှန်ကြားထားပြီးလက်ရှိလာရှုံမျိုးရှိရက်ွက်စနစ်မှာမိုင်းတဲကွန်ရက်ပြန်လည်ရရှိနေပြီဖြစ်တယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။မြမအရေးနဲ့ပတ်သက်ပြီးတရုတ်ရဲ့တိုက်တွန်းချက်ဟာမအောင်မြင်နိုင်ဘူးလို့သုံးသပ်နေကြပါလိမ့်။မြမနိုင်ငံရဲ့ညီကြေးကိုဖြည့်ရှင်ဖို့တရုတ်နိုင်ငံရဲ့တိုက်တွန်းချက်တွေဟာမအောင်မြင်နိုင်သလိုမြမနိုင်ငံတဝန်းညီကြံဖို့ထက်တရုတ်နေစတဲ့တရုတ်အကျိုးစီးပွားကာကွယ်ရေးကိုပသာဦးစားပေးဆောင်ရွက်နေဖို့ပေါက်တယ်လို့နိုင်ငံတိုင်းဝန်ကသုံးသပ်ကြပါလိမ့်။ဝန်ကြီးရဲ့နေပြီးတော့ခီးစစ်ပြီးထုတ်ပြန်ချက်တွေနဲ့နှီးဆက်တဲ့ပြောဆိုမှုတွေရှိလာပါတယ်။တရုတ်ဘက်က2008ဖွဲ့စည်းပုံအခြေခံဥပဒေမူပေါင်းတွေကနေလုပ်တဲ့ရှေ့လုပ်ငန်းစဉ်5ရက်ပေါ်ထောက်ခံတယ်လို့ပြောဆိုခဲ့တယ်လို့အားလုံးပေါင်းတဲ့ရွေးကောက်ပွဲအလေးမြတ်လုပ်ပြီးတော့တိုင်းရင်းသားတွေနဲ့တွေ့ဆုံဆွေးနွေးလမ်းကြောင်းပေါ်ကနေသွားဖို့လဲဝန်ကြီးကမြန်မာနိုင်ငံခီးစဉ်တွင်မှာပြောခဲ့ပါလိမ့်။မြန်မာနိုင်ငံငွေကြေးရေးများဖို့အတွက်ကြောင့်တရုတ်ရဲ့ချင်းလုံဟာသူတို့ကြောက်ထောက်နောက်ခံပေးနေတဲ့တိုင်းရင်းသားလက်နက်ကိုင်ဖွဲ့တွေကသာတနက်တန်တိတ်အောင်ဆောင်ရွက်ကောင်းဆောင်ရွက်နိုင်ပေမဲ့လက်ရှိမြန်မာနိုင်ငံတော်မှာဖြစ်နေတဲ့တိုက်ပွဲတွေကတော့အချိန်ရတတ်မှုတော့မဖြစ်နိုင်ဘူးလို့နိုင်ငံရေးလေးလာသုံးသူတွေကပြောပါတယ်။ဝန်ကြီးကနေပြီးတော့ခီးစင်ဟာတရုတ်လူရာချက်တွေကိုအကောင့်ထဲပေါ်ပြီးဖို့အပေးယူစံတဲ့အတဏမန်စကလုံးတွေကိုတုံးလုံးခဲ့တယ်လို့လည်းပြောပါတယ်။မြန်မာနိုင်ငံထဲမှာရှိနေတဲ့တရုတ်နိုင်ငံသားတွေနဲ့တရုတ်အကျိုးစီးပွားကိုကောက်ကွယ်ပေးစီလို့ပြီးပိုလန်မှာစီမံကိန်းကိုအချိန်ပြည့်လုပ်ကင်လိုတယ်လို့ပြောဆိုခဲ့ပါတယ်။ဒါအပြင်
ကျွေးကောက်ဘက်ကိုတရုတ်ဘက်ကအကူအညီဆောင်ရွက်ပေးမှာဖြစ်ပြီးသက်ဆိုင်သူအလုံးပေါင်းနဲ့ရွေးကောက်ဘက်ဖြစ်လို့နေလို့ဝန်ကြီးကပြောပါတယ်။တရုတ်အနေနဲ့အနာဂတ်အတွက်ဖော်ဆောင်နေတဲ့စီးပွားဆိုင်လုပ်ငန်းတွေပေါ်မြန်မာနိုင်ငံဟာလိုအပ်ချက်တခုဖြစ်ပြီးနိုင်ငံရေးနဲ့စီးပွားရေးတည်ငြိမ်နေစေတခုဖော်ဆောင်မဲ့အစိုးရတရားရှိမှာသူတို့ရဲ့လုပ်ငန်းနဲ့ကောင်းထဲဖော်ထဲမှာ
ဒီလိုမျိုးတရုတ်ကအမှန်နာပါပြောဆိုတာတွေမလုပ်ဖို့ဝန်ကြီးကလည်းတင်းတင်းမာမာသတိပေးပါတယ်။တရုတ်အစိုးရအနေနဲ့မီးစားတစ်ဖက်ရေမုတ်တစ်ဖက်ဝါရကိုဖြစ်စင်မှုလို့ပြီးမြန်မာနိုင်ငံရဲ့ပြည်တွင်းချင်းချင်းရေးပေါ်စေတနာအမှန်နဲ့ဆောင်ရွက်ပြီးဖို့လိုတယ်လို့ပြည်တော်စုမြန်မာနိုင်ငံမျိုးသားနိုင်ငံရေးအဖွဲ့ချုပ်ပါတီဥက္ကဋ္ဌဦးဝေလွင်ကပြောပါတယ်။အမျိုးသားညီညွတ်ရေးတာဝန်ခံကောင်စီ NUCC ကတော့လက်ရှိရွေးကောက်ပွဲဟာနိုင်ငံရေးခြေနေကိုအလွန်မေးရှုပ်ထွေးစေနိုင်တယ်လို့ဆိုပါတယ်။ဒီရွေးကောက်ပွဲကိုအားပေးထောက်ခံတဲ့နိုင်ငံတွေပြည်တွင်းပြည်ပအဖွဲ့အစည်းတွေအနေနဲ့တောင်းယူရလိမ့်မယ်ဆိုပြီး NUCC ကထုတ်ပြန်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်ပြောချင်ပါတယ်။တာချီလိတ်ကျိုင်းတုံတောင်ကြီးကားကဈေးရန်တက်လို့လေးစီးသူတွေပုံများလာပါတယ်။ရှမ်းပြည်ရှိပိုင်းတောင်ပိုင်းနဲ့ရန်ကုန်တိုင်းကိုကူးလန်းသွားတာနေတဲ့တောင်ကြီးကျိုင်းတုံတာချီလိတ်ကားကလည်းဈေးတက်သွားတာကြောင့်လေးကြောင်းလိုက်နဲ့သွားလာသူတွေပုံများလာပါတယ်။ဩဂုတ်လတွင်မြန်မာငွေစည်းကျဆင်းလာမှုနဲ့73စီခက်ခဲကြောင်းဈေးတက်ရတာဖြစ်ပြီးကားစီးသူတွေမရှိတဲ့လောက်ရောနေလာပြီဆိုပါလေခီးသည်မရှိတော့ဘူးတချို့ရက်တွေဆိုရင်လူမပြေလို့မထွက်ရဘူးတော်တော်များကလေရင်မဲ့စီးကြတော့တယ်ဈေးကကားစီးနဲ့လေရင်စီးမကွာတော့ဘူးလေလေရင်ကတော့ရောက်တာခဏလေးလေးရောက်တယ်ကားဆိုရင်တော့တနေကုန်စီးရမှာတညာလုံးစီးရမှာလို့ရှင်မောင်းတို့ကပြောပါလေအခုလတတိယဘက်တွင်တာချီလိုက်ကျန်တို့တောင်ကြီးရန်ကုန်ကားခါအနေနဲ့တောင်ကြီးတာချီလိုက်တူတို့9000ချက်ကနေ3000ချက်ရန်ကုန်တာချီလိုက်3000ကနေ3600ချက် VIP ဆိုရင် 3800 ချက်အစရှိတဲ့နှုံထားတွေပြောင်းလဲကောက်ခံနေပါလေကားစီးတက်တဲ့အပြင်ဘိုးဝါဒီလန်ခီချင်းနေရတပတ်ဆယ်ခန်းတော့မှကြာနိုင်တယ်ဆိုပါလေဒါကြောင့်လေကြီးပြောင်းစိတ်ကြတယ်လို့အဲ့ဒီရင်ထိုင်ဝူးဘူးကပြောပါလေလေရင်ကဟဲဟိုးထီကို2000ပတ်ချက်လဲပဲဒီဘက်မှာတသိန်းမတော့ဆိုမဲ့တချို့ကားတွေကကားပေါ်ပေးမိဘူးအပြင်တဲခုခံအရာတာစားရတာနဲ့ဆိုနှစ်သိန်းကျော်ပြီလေအဲ့ဒီတော့လေရင်မဲ့စီးကြတယ်လူမဲ့တတားတယ်လို့ပြောပါလေလားလူမြန်မာဝင်စီးတံမိုးကြောင့်ဆင်းမှုတော့ဆက်တွဲနေတယ်ကျိုင်းတုံတာချီလိုက်ကားကိုဘက်ငွေပေါင်းစည်းတန်းကောက်ခံနေရပြီးလူတူးကိုဘက်150ချတယ်ဆိုပါလေတာချီလိုက်ကျိုင်းတုံတောင်ကြီးရန်ကုန်သွားလာကြတဲ့ကားတွေဟာမိုးဝစီလမ်းပြစီတာလမ်းချော်တဲ့အနေအထားတွေမှာထိမောင်းရတာစစ်စေးကိတွေမှာနိုင်နဲ့ချီကြအောင်စစ်စေးခံရတာအဆရှိတဲ့အခြေအနေတွေကြောင့်တစ်ပတ်ကနေတစ်ပတ်ထိလန်ခီကြံ့ကြာမှုတွေရှိတယ်လို့ရှင်မောင်းတွေကပြောပါတယ်အဲ့တော့လေရင်နဲ့ပဲသွားကြတာပေါ့ဘာထူးတော့မှလဲနောက်ပြီးတော့လေရင်နဲ့သွားတာမြန်တယ်လူလည်းတသားလည်းကားနဲ့သွားတာကတပတ်နှစ်ပတ်လောက်ကြာတယ်လူရဲလမ်းမှာစစ်စေးခံရတယ်လုံခြုံမှုမရှိဘူးဆိုပြီးတော့ခီးတဲ့တွေကလည်းပြောပါတယ်ပြည်ပေါ်မှာတော့ဖောက်ခွဲဖြက်စီခံရတယ်ဆွလန်းတရားကိုပြန်လည်ဖြတ်သန်းဝင်ပြုတယ်လို့ဆိုပါတယ်ရှမ်းပြည်မြောက်ပိုင်းပြည်ပေါ်မြို့နယ်မန္တလေးလာရှိုးပြည်တော်စုလမ်းမကြီးပေါ်ကဖောက်ခွဲဖြက်စီခံရတဲ့ဆွလန်းတရားကိုဩဂုတ်19ရက်နေ့ကစပြီးပြန်လည်ဖြတ်သန်းလို့ရပြီလို့ဒေသခံတွေရင်မောင်းနေစီကသိရပါတယ်ဒေသခံမျိုးတွေတို့ကမင်းကဩဂုတ်လ19ရက်နေ့ကစပြီးတော့ဆွလန်းပန်ဆောင်တရားပြီးဖြစ်ပါတယ်ဩဂုတ်18ရက်နေ့ကနောက်ထပ်5ရက်ကြာမှဖြတ်လို့ရမယ်လို့ပြောပေမယ့်ကိုယ်တိုင်ဖြတ်လာလို့ရပါပြီတရားဖြတ်ကဘာမှမပေးရဘူးစစ်ဆေးတာမရှိဘူးလို့ဆိုပါတယ်ရင်မောင်းတို့ကလည်းဖြတ်သန်းခွင့်ပေးပါပြီဒီပေါ်နဲ့9မိုင်လမ်းခွဲကြကဆွလန်းတရားပါလို့ပြောပါတယ်တရားပြီးခင်ကကားသေးလေးတွေထော်လာကြည့်လေးလုံးထုံးတဲ့အသေးပေးတာရှိပြီတစည်းကို2000နဲ့2600ကြာပေးရပါတယ်ဒေသခံမျိုးမျိုးကဆွလန်းနဲ့ပန်ဆောက်ကြတာတရားတီပေါ်နဲ့နတ်လန်သွားတဲ့လမ်းပေါ်ဆိုရင်ပုံမှန်ပါတယ်ကိုကန့်ကဆောက်ပေးတယ်လို့လည်းပြောကြောင်းသိရပါတယ်မိုင်းရင်ကလည်းတီပေါ်လမ်းကြောတစ်ချောင်းမှာတော့လောလောဆယ်တိုက်ပွဲဖြစ်ပေါ်တာမရှိဘူးလို့တော့ဆိုပါတယ်ဆွလန်းတရားကို1027စစ်စီရင်ဒုတိယပိုင်းစတင်တဲ့ရက်ကဖောက်ခွဲဖြက်စီခံရတာဖြစ်ပါတယ်လာရှိုးတိုက်ပွဲမတိုင်ခင်ဇွန်လ29ရက်နေ့ကလာရှိုးမန်ဆန်နဲ့လာရှိုးမန်ပွဲဆက်သွယ်ထားတဲ့တရား20ဇွန်25ရက်နေ့ကမန်ပွဲတရားဆွလန်းတရားနဲ့မန်ဆန်ရည်ချက်တရားတရား50မိုင်းခွဲဖြက်စီခံရပါလေအဲ့ဒီတရား50ကိုဘယ်ခွဲတွေကဖြက်စီခဲ့လဲဆိုတာသိချာမသိဘူးလို့ဒေသခံတွေကပြောပါလေ1027ပထမတိုင်းကမိုင်းခွဲဖြက်စီခံရတဲ့လာရှိုးနံပါတ်ချားမှရှိတဲ့ဤနိုင်တရားနဲ့ပြုတ်ပြင်ပြီးသွားပြီဆိုပါလေပြီးခဲ့တဲ့ရက်ပိုင်းကစဖြတ်သွားလို့ရပါပြီလာရှိုးတီဘောချားကစေရလာလို့လည်းပြုတ်ပြင်းနေပြီမကြမ်းမီရပိုင်းတွင်ဖြတ်သန်းလို့ရအောင်မယ်လို့ထင်ကြောင်းဒေသခံတွေကပြောပါတယ်နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်မြို့ရွာတွေကိုတိုက်ခိုက်သိမ်းပိုက်ပြီးရင်ထိန်းထားနိုင်ဖို့အရေးကြီးတယ်ဆိုလို့ NUG ယာယီတမတ်ထွာလက်ချီလာကပြောပါတယ်ဒေသခံ PDF တွေအနေနဲ့မြို့ရွာတွေကိုတိုက်ခိုက်သိမ်းပိုက်ပြီးရင်ထိန်းထားနိုင်ဖို့ကအရေးကြီးတယ်လို့
အယူကြီးရဲ့ဓမ္မတို့ဟာလက်ချီလာတာတတိပြီးပြောဆိုပါလေမြန်မာနိုင်ငံတော်အမျိုးရာတွေကိုတက်ခရမှာနဲ့တက်ခပြီးနေမြေတွေကိုထိချုပ်နေမြေဖြစ်ပြောင်းလိုက်ရမယ်တင်းမိရင်လည်းထိန်းထားနိုင်ရမယ်ဆိုပြီးတို့ဟာလက်ချီလာတာပြောပါလေအလေးနဲ့ထားရှုပ်ရမလို့တာကတော့စီးရရတဲ့တည်းနောက်မှာအုပ်ချုပ်လုပ်ငန်းစဉ်တွေပြပြပြပေါ်ဆောင်နိုင်မှုလို့ပါတယ်စစ်ပွဲဆိုတာတင်းပြီးရင်ထိန်းနိုင်မှုလို့ပါတယ်ဒါပါပြောလူလူကြားထဲမှာအောက်ပေးထောက်ခံမှုရတယ်ဆိုပေမဲ့တစ်ဖက်မှာလည်းဒီနေမြေတွေကိုပြန်ပြီးတော့ထိန်းချုပ်မှုကလိုပါတယ်မဟုတ်ရင်ဘေးထွက်ဆိုးကျိုးတွေရှိလာနိုင်ပါတယ်ဒါကြောင့်ထိန်းချုပ်နေမြေတွေအဖြစ်မြဲမြံစေဖို့အထူးကူဆိုင်ရမယ်ဆိုဒုဟာလက်ရှိလာပြောပါလိမ့်လက်ရှိစီရင်အောင်ပွဲရနေတယ်လည်း၎င်းကပြောပါလိမ့်လက်ရှိကျွန်တော်တို့ဟာတဲ့တော်လှန်ရေးစီရင်နိုင်ငံရေးပေါ်ဝင်ဖို့ချုပ်ကိစ္စရနေမှာရှင်းလင်းလို့ဆောင်ရတာကိုမြင်ရမှာပါဆိုပြီးဒုဟာလက်ရှိလာပြောပါလိမ့်ဩဂုတ်၁၈ရက်နေ့ကစကိုင်းတိုင်းဒီပိုင်းရင်းမြို့နယ်ကိုပြည်ထောင်ခက် PDF ပါဝင်ပူးပေါင်းတပ်တွေကနှစ်ပိုင်းမှာထိန်းချုပ်ပြီးညနေပိုင်းမှာတပ်ဘက်ကအပြင်းထန်ပြန်လည်တိုက်ခိုက်တဲ့အတွက်ကြောင့်ဆုတ်ခွာခဲ့ရတာလည်းဖြစ်ပါလိမ့်။လက်လက်ခရမ်းမလုံးလောက်တဲ့အတွက်ကြောင့်ဒီပိုင်းရင်းကလည်းပြန်ဆုတ်ရတာဆိုပြီးလဲ PDF တွေကပြောပါလိမ့်။တပ်ဘက်ကလေရောင်းလာမကမိမိကလည်းလုံးရင်းနဲ့တိုက်ခိုက်ခဲ့တဲ့အတွက်ကြောင့်မိမိတို့အနေနဲ့ရေရှည်မှာလက်လက်ခရမ်းအခက်အခဲရှိတဲ့အတွက်ကြောင့်ပြန်လည်ဆုတ်ခွာရတာဆိုပြီးတော့ဒေသခံ PDF တွေကပြောကြောင်းသတင်းရသိရပါလိမ့်။ဩဂုတ်၁၈ရက်နေ့ကဒီပိမျိုးမှာရေစခန်းမျိုးနယ်ထွေအောင်ရုံရွှေဆိုင်ဖျားကုန်းနယ်ဆွဲစားတော့ဆိုင်အစရှိတဲ့နေရာလေးခုမှာတိုင်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပါလိမ့်။တိုင်ပွဲစကတဲ့ကတပ်ဘက်ကလည်းလေကြောင်းကလည်းအပြင်းထန်တိုက်ခိုက်ခဲ့တယ်လို့သိရပါလိမ့်။ဒါကြောင့်တိုက်ထိခိုက်ကြဆုံးမှုတွေများပြားတယ်လို့ဆိုပါလိမ့်။နောက်ပြီးတော့ပူပေါင်းတက်တွေကလည်းမြို့ပေါ်မှာရှိတဲ့တက်ဆွထားတဲ့နေရာအလုံးကိုတိုက်ခိုက်နိုင်ခဲ့ပေမဲ့နိုင်ပန်းတွေမှာတက်ဘက်ကအင်အားလုံးကြီးနဲ့ပြန်တက်လာပြီးမြို့ကိုပြန်လည်ပြီးတော့ထိုးစစ်ဆင်ပြီးတော့ထိန်းချုပ်ခဲ့တယ်လို့ဆိုပါလိမ့်တက်ဘက်ကမီ35တိုက်ခိုက်ရရဲ့ဟိနဲ့လည်းပြစ်တယ်လို့ဆိုပါလိမ့်ဒါအပြင်မီ70နှစ်စီးနဲ့လည်းပြစ်တယ်လို့ပြောပါလိမ့်အဲတော့ညနေ3နာရီခန့်မှာမီ35နဲ့လုံခြုံရေးပြီးမီ70နှစ်စီးနဲ့လူအင်အားထက်ချပြီးတော့ပြန်လည်တက်ခိုက်ခဲ့တယ်လို့ဆိုပါလိမ့်ဒီလိုအခြေအနေမှာလက်နက်ခရမ်းအထက်ကကြောင်းစုပေးလိုက်တာလို့ဒေတာခံပြည်သူအရေးကပြောပါလိမ့်မြို့ပေါ်ကစုခွာပေးလိုက်ရပါမယ်လေမြို့နေဝင်ကျင်မှာတော့တိုက်ပွဲတွေဖြစ်နေသေးတယ်လို့သိရပါလိမ့်စကိုင်းမှာမြို့တွေကိုသိမ်းနိုင်ပြီမယ်လေရေရှည်မှာထိန်းချုပ်နိုင်ခြင်းမရှိတဲ့အခြေအနေရှိနေတယ်လို့လည်းသိရပါလိမ့်စကိုင်းတိုင်းမှာခရမ်းမြို့ဖြစ်တဲ့ကောလင်းကိုလည်းပြီးခဲ့တဲ့နှစ်မှာကဒေတာခံပြည်သူပူပေါင်းတဲ့ကထိန်းချုပ်ခဲ့ပြီးလာပိုင်းတွင်မှာတက်ကအင်အားလုံးကြီးနဲ့ပြန်လည်ဝင်ရောက်တိုက်ခိုက်ခဲ့တာလည်းဖြစ်ပါလိမ့်။ကန်ဒီမြို့မှာလည်းအလားတူပဲဖြစ်ခဲ့ပါလိမ့်။လက်ရှိချိန်မှာတော့စကိုင်းတိုင်းတွင်မှာတိုက်ပွဲတွေပြင်းထန်ဖြစ်ပွားနေသေးတယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောချင်ပါတယ်။မန္တလေးချင်းတာဆန်မြို့နယ်မှာတရုတ်နိုင်ငံသားတွေပါတဲ့အွန်လိုင်းမှုလည်းအဖွဲ့ကိုဖမ်းဆီးရမိတယ်ဆိုပါလိမ့်။မန္တလေးတိုင်းချင်းတာဆန်မြို့နယ်အပြည်ကြီးမြို့မှာရက်ကွက်28လမ်း65လမ်းနဲ့66လမ်းကြားမှာရှိတဲ့နေမှာတရုတ်နိုင်ငံသားတွေနဲ့မြန်မာနိုင်ငံသားတွေအပါအဝင်လူ20ဦးကိုအွန်လိုင်းငွေလောကလောက်ကန်မှုနဲ့ဖမ်းဆီးလိုက်ကြောင်းသိရပါတယ်။အွန်လိုင်းသုံးပြုပြီးငွေလုံငန်းလောက်ကန်နေတဲ့အသက်28နှစ်အရွယ်ရှိတရုတ်နိုင်ငံသားရှန်လုံးဆိုသူအပါအဝင်လေးဦးမြန်မာနိုင်ငံသား16ဦးပြင်နေအင်ကို9ရက်ပြေးထားတဲ့ဒေါ်ဆန်းသာဆိုသူတို့ကို2024ဩဂုတ်လ18ရက်နေ့ညနေပိုင်းကဖမ်းဆီးရမိတယ်လို့ဆိုပါတယ်။၎င်းတို့ကိုဖမ်းဆီးမိတွင်တသိက္ခာပစ္စည်းတွေဖြစ် laptop နှလုံးကူတာ၄စုံ wifi 3လုံးနဲ့ဆက်ဆက်ပစ္စည်းတွေသိမ်းဆည်းရမိခဲ့တယ်ဆိုပါတယ်။အွန်လိုင်းသုံးပြုငွေလေးလုံငန်းရဲ့လောက်ကန်စုစုပေါင်း20ဦးနဲ့၄ယူနေအမရှင်တွေကိုချမ်းသာရေးတာဆန်မြို့နဲ့အမှတ်3နှစ်မြည့်စကံမှာအလက်ထရောနစ်စစ်တော်ရေးဆိုင်ရာဥပဒေပုံမှာ33ကာဂျီနဲ့အဖို့ဖွင့်စစ်ဆင်နေတယ်လို့သိရပါတယ်။မိုင်းတုံနဲ့ထိုင်းနယ်စပ်တချောင်းမှာတရားမဝင်လုပ်ငန်းတွေတားဆီးဖို့အတွက်မြန်မာစစ်တပ်နဲ့လက်တွဲလှုပ်ဆောင်မှု TBC ဖွဲ့စည်းဖို့ထိုင်းစစ်တပ်ကကမ်းလှမ်းထားတဲ့သိရပါတယ်။ရှမ်းပြည်အရှေ့ပိုင်းဒေသတွေမြန်မာထိုင်းနယ်စပ်ဒေသထိုင်းနိုင်ငံချင်းမိုင်ခရိုင်နဲ့ထိစပ်နေတဲ့မိုင်းတုံနယ်စပ်တချောင်းတရားမဝင်လုပ်ငန်းတွေတားဆီးဖို့နဲ့ပူးတွဲကင်းလှည့်ခြင်းပေါ်မြန်မာစစ်တပ်နဲ့တို့ပူးပေါင်းဆောင်ရွက်သွားနိုင်ဖို့နဲ့လေကြောင်းကော်မတီ TBC ဖွဲ့စည်းနိုင်ဖို့ထိုင်းစစ်တပ်ကမြန်မာကိုကမ်းလှမ်းထားတယ်လို့သိရပါတယ်။ထိုင်းစစ်တပ်အနေနဲ့မြန်မာနိုင်ငံမိုင်းတုံတွေထိစပ်နေတဲ့ချင်းမိုင်ခရိုင်နယ်စပ်တချောင်းမှာဥပဒေမဲ့လုပ်ရတဲ့ကိုတားဆီးကာကွယ်ဖို့ဝိရစေဝအသင်းဆောင်မှုတားဆီးကာကွယ်ဖို့ပြီးထိုင်းစစ်တပ်နဲ့မြန်မာစစ်တပ်ပူးပေါင်းပြီးနယ်စပ်တချောင်းကင်းလှည့်ဖို့မြန်မာစစ်တပ်ကိုကမ်းလှမ်းထားခြင်းဖြစ်ကြောင်းသိရပါတယ်။ပြီးခဲ့တဲ့2023တွင်ကလည်းချင်းမိုင်ခရိုင်ရဲ့ထိစပ်နေတဲ့မိုင်းလုံးတွေစက်တချောင်းမြန်မာနဲ့ထိုင်းနှစ်နိုင်ငံစစ်တပ်တွေပူးပေါင်းကင်းလှည့်ခြင်းလုပ်ဆောင်ခဲ့ပါတယ်။စစ်ဗျူဟာဘွဲ့အခြေချမိုင်းလုံးပါဝင်တပ်ကိုတက်ရှိတဲ့မိုင်းလုံးမျိုးတွေထိုင်းနိုင်ငံချင်းမိုင်ခရိုင်ချင်းတော်မျိုးတွေတို့ကြားတာချီလေးနဲ့မယ်ဆိုင်ခဲ့တို့မျိုးနယ်အစင်နေကြောင်းကော်မတီ TPC ဖွဲ့စည်းနိုင်ဖို့အတွက်ထိုင်းဘက်ကကမ်းလှမ်းထားတယ်လို့သိရပါတယ်။ထိုင်းဘက်အနေနဲ့
Tachile Mesamune, say Nature Complicado. Milo, Chain of Mune, say Nature Compi Possibi. Time back Chain of Mune, and you try on my chief to be a silly penny man, or Chokamune, or Tony de Mamaro. The case are done, Thomas Ogolati, Time or Jobian Tajim, she de Budo Subari. Time back, Milo, but the be Tachile Mesilo. DBC Pesibo Adani, or Saint Lepini, the Baba. Digesago, Natomas at the Songrea, Timaga Galantara. The Mabaga on the Losing Rock, Amara Lumia, the Ulupia Mari. Tiny Mima, Nezeshi, Mumia Chinchi Puda Puddinari, Mune Saint Nature Comlima, Diga Abia Okaniago, Dabaga Duo Muji Sinet, Bumiago, Boisinuania, Vitavi Pomu Pier, Mune Oto Imu, Shed a Pumule, Lavaga Mule Pamme, Lagonuga. Sompia by Wimshibe, Tagada, Sompia Kunshide Lutia Mari, not at the name of Pyojimari. The only by Ma, she be job, Lungazet or Tavi, Sangau, Pyoso Nibari. The only again lay by Ma, Sula, Nomangasavi, Moti, Tans or Yotomujao. She did shampoo grain, Lungazet or the Sondavari. Who named Pinamashide, see Jimari, Chalu Sangau, Pyoso Nidello. The only a by, CCD with the Nitana of your body, she be thinking a ပြည်နယ်အတွင်းကြေးရွာတွေမှာလျှက်စစ်မီနက်စက်တော်ရေးတွေပြန်ရနေပြီးတော့ဒေသန္တရတာဝန်ရှိသူတွေကပြောပါတယ်။ဆူလိုက်နောက်ပိုင်းမှာဖလပိုင်းထိုင်ဝမ်တို့ကိုဖျက်ချော်တိုက်ခိုက်ပြီးကုန်းလွဲမိုင်းကိုဝင်ရောက်လာတဲ့တိုင်ဖုန်မုန်တိုင်းကဲမီဟာကုန်းလွဲမိုင်းဦးနှံပြည်နယ်ကိုပြင်းထန်စွာဝင်ရောက်တိုက်ခိုက်ပါတယ်။ပုံနဲ့ရောက်အာရဘာနီဟာလူတုံးလေးနီးပါးကိုဖေးလို့ရရွှေပြောင်းခဲ့ရ
ရှိပိုင်းနဲ့တောင်ပိုင်းမှာမိုးတိထက်စွာရွာသွန်းပြီးမြောက်ပိုင်းမှာတော့ပြင်းထန်တဲ့အပူလိုင်းကျန်းအမှုဖြစ်ခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။ဂါဇာစစ်ပွဲအဖြစ်ရဖို့သဘောတူညီချက်အစ္စရေးကသဘောတူလိုက်ပြီးဆိုပါတယ်။ဂါဇာစစ်ပွဲအဆုံးသတ်ရေးအဖြစ်ရသဘောတူညီချက်အတွက်အမေရိကန်ရဲ့အဆိုပြုချက်ကိုအစ္စရေးဝန်ကြီးချုပ်နေတန်းယာဟူကလက်ခံသဘောတူတယ်လို့အမေရိကန်နိုင်ငံသားဝန်ကြီးအန်တိုနီဘလင်ကန်ကထုတ်ဖော်ပြောပါတယ်။လက်ရှိကတော့ Hamas တို့သဘောတူပုံပဲလို့ကြောင့်ဘလင်ကန်ကဆိုပါတယ်။ Israel လုံးချုပ်ရေးလိုအပ်ချက်လို့ရှုမြင်ရတဲ့ Hamas တို့ဖန်ထားတဲ့တရားခံတွေလွတ်မြောက်ဖို့ American ရဲ့အဆိုပြုချက်ပေါ်နေတာညာဟုတ်ကအပြုသဘောဆောင်ဆွေးနွေးပွဲအတွက်တယ်လီဖုန်းမှာတွေ့ဆုံခဲ့ပါတယ်။ Gaza စစ်ပွဲအပြည့်ခက်ရစဲကြီးဟာဒီတစ်ချိန်နောက်ဆုံးဖြစ်ကြောင်းဘလင်ကန်ကအစိုးပိုင်းမှသတိပေးခဲ့ပြီး American ကတော့သဘောတူညီချက်ကိုပြီးသက်တွန်းအားပေးဖို့ရည်ရွယ်ထားပုံရပါတယ်။သဘောတူညီချက်ဟာလာမယ့်အပတ်ဒီလိုအခြေအနေမှာရှားနိုင်တယ်လို့ဘလင်ကန်ကပြောထားပေမဲ့ Israel နဲ့ Hamas တို့ကတော့ဒီကိစ္စကိုထောက်ပြန်တာမျိုးမရှိသေးပါဘူး။ American နိုင်ငံဂျာအီဝူကြီးဟာဒီသဘောတူညီချက်အတွက်တွန်းအားပေးဖို့ Egypt နဲ့ Qatar ကိုတွားဖို့လည်းရှိပြီး Egypt Qatar American ဦးဆောင်တဲ့ Cairo ဆွေးနွေးပွဲတက်ဖို့လာမယ့်အပတ်မှာကိုယ်စားလှယ်အဖွဲ့စီလုပ်မယ်လို့နေတန်ယာဟုကထုတ်ဖော်ပြောဆိုပါတယ်။နောက်ထပ်သတင်းလို့ပြောချင်ပါတယ်။မိမိတို့ရဲ့တပ်သား2000ကို Ukraine နဲ့ဆက်ကိုပို့လိုက်ပြီးနျူကလ িয়ার စစ်ပွဲတစ်ခုဖြစ်လာနိုင်ခြေရှိတယ်လို့ဘယ်လာယူသမားလူကာရှန်ကိုကချင်းချောက်ပြောပါတယ်။ယူကရိန်းတပ်တွေရုရှားနိုင်ငံကတ်စ်ဒေသတွေဝင်ရောက်တိုက်ခိုက်အောင်မြင်ချိန်နေတိုတပ်ဖွဲ့ဝင်တွေလည်းယူကရိန်းနိုင်ငံထဲစေလွှတ်တိုက်ခိုက်ပွဲရှိကြောင်းသတင်းတွေထွက်ပေါ်နေရမှာပူတင်ရဲ့အရင်းအဆုံးမဟာမိတ်ဘယ်လာယူအနာရှင်အလက်ဇန္ဒားလူကာရှန်ကိုကယူကရိန်းနဲ့ဆက်ကိုတက်အင်အားနဲ့တုံးဖို့တော်ဖြစ်တဲ့စစ်သည2000ပို့ဆောင်ထားပြီးနျူစစ်ပွဲဖြစ်ပွားနိုင်တယ်လို့ချင်းချောက်ထုတ်ပြန်ထားပါတယ်။လူကာရှန်ကိုလက်ထက်မှာရုရှားကပေးထားတဲ့ညှိုလက်နက်တွေလည်းရှိပါတယ်။ယူကရိန်းသမ္မတဇီလန်စကီးကကတ်စ်ဒေသကိုသိမ်းပိုက်ခြင်းဟာပထမဆုံးခြေလှမ်းတာဖြစ်ပြီးရုရှားရဲ့စစ်ပွဲရန်ညားကိုဖျက်ဆီးပစ်မယ်လို့ထုတ်ပြန်ပြီးနောက်ရုရှားရဲ့နျူကလ িয়ার လက်နက်စင်ပေါင်းများစွာဟာဘယ်လာယူထဲလာရောက်ခြေစိုက်ထားလို့လူကာရှန်ကမိုင်းကွင်းများစွာရှိတဲ့ယူကရိန်းနဲ့ဆက်တဲ့ဒေသတချို့စစ်သည်2000ဆီလိုပြီးစစ်ပြန်ခိုင်းထားတာဖြစ်ပါတယ်။လူကာရှန်ကနေတိုးဟာဘယ်လာယူကိုပိုလန်ဘက်ကနေဝင်တိုက်ဖို့အိမ်မက်မှတ်ထားကြောင်းလည်းရုရှားကိုလည်းညှိုးလက်လက်အုံပြုတ်တိုက်ခိုက်စီဖို့ရည်ရွယ်ပြီးယူကရိန်းတပ်တွေကရုရှားထဲဝင်ရောက်တိုက်ခိုက်ခံတာဖြစ်တဲ့ဆိုပါတယ်တကယ်လို့မိမိတို့နဲ့ရုရှားဟာနျူကလ িয়ার လက်နက်သုံးခဲ့တာနဲ့နိုင်ငံတကာမဟာမိတ်ဖြစ်အားလုံးနောက်ပြန်ဆုတ်သွားပြီးထိထိကျန်ခဲ့မဲ့အဖြစ်ကိုဖန်တီးနေတယ်လို့ပြောပါတယ်ဒါပေမဲ့ရုရှားထဲယူကရိန်းတပ်တွေစက်တက်တိုက်ခိုက်နေတယ်လို့နေတိုးတပ်ဖွဲ့ဝင်တွေကိုယူကရိန်းထဲဆီလွတ်တာတေချာသိကြရင်ရွေးချယ်စရာမရှိပဲကမ္ဘာနောက်ဆုံးနေ့ပြတ်သုံးခြင်းဖြင့်နျူကလ িয়ার တရားကမ္ဘာစစ်ဖြစ်သွားရမယ်ဆိုပြီးအင်တာဗျူးစီစဉ်မှာချင်းချောက်ပြောဆိုပါတယ်လက်ရှိဘယ်လာယူနက်ဆက်စီယိုတစ်ဖက်မှာယူကရိန်းတပ်သား3000ထိချထားပြီးယူကရိန်းစစ်တောင်းလိုင်းဘက်ကတော့
လူကရှန်ကိုဟာနေဆက်မှာစစ်သည်နှစ်တောင်တိုးချတယ်လို့ပြောပေမဲ့တကယ်တမ်းတော့တယောက်မှရှောင်မနာဘူးလို့ပြောပါတယ်ပြီးခဲ့တဲ့ဩဂုတ်16ရက်နေ့ကမော်စကိုဖျားကြောင်မှာကျင်းပတဲ့ရုရှားလူကြုံကောင်စီစည်းဝေးမှာထူးခြားစွာပဲရုရှားစစ်ဝစီချုပ်ဘိုချိုကြီးဂရာဇီယာမော့ကိုတွေ့ရတဲ့အတွက်ဂရာဇီယာမော့ဟာကတ်စ်ဒေတာထဲမှာယူကရိန်းတပ်တွေဝင်တိုင်းမှာကိုကြိုတင်ခဲ့ပါလျက်နဲ့ပူတင်ကိုမပြောခဲ့လို့ယာရူးကလည်းဖယ်ရှားခင်ရတဲ့အနေအထားမှာရှိနေကြောင်းနိုင်ငံရေးလေလာသုံးသပ်သူတွေကပြောပါတယ်နောက်ဆုံးသတင်းပုတ်ပြောချင်ပါတယ်သမောရွေးကောက်ပွဲနိုင်ရင်အီလိုမတ်ကိုဝင်ကြီးနဲ့အကြံပေးခံဖို့ရှိတယ်လို့ဒေါ်နယ်ထရန့်ကပြောပါတယ်လာမယ့်နိုဝင်ဘာသမောရွေးကောက်ပွဲမှာတကယ်လို့မိမိနိုင်မယ်ဆိုရင်နေပြည်တော်လုံငန်းရှင်နဲ့တန်းကြွတထေးအီလိုမတ်ကိုဆိုရဝင်ကြီးသမောအကြံပေးရထားဖို့စဉ်းစားမယ်လို့သမရဟောတုံနဲ့ထရန့်ကပြောပါတယ်ပင်ဆယ်ဗေးနီးယားပြည်နယ်မှာပြုလုပ်တဲ့မဲဆွက်စီယုံပွဲပြီးမှာဒေါ်နယ်ထရန့်ကသတင်းဌာနတွေကိုတရားဝင်ပြောလိုက်ပြီးအီလိုမတ်သာလောက်ဖို့ဆန္ဒရှိရင်ယာရူးတည်ချတယ်ဆိုပါတယ်အီလိုမတ်ဟာထူးချွတ်သူလို့ဒေါ်နယ်ထရန့်ကဆိုပါတယ်သူတို့တွေဟာအီလိုမတ်ပိုင်ဆိုင်တဲ့ X social media မှာဩဂုတ်12ကနှစ်နာရီကြာစကားပြောဆိုဆွေးနွေးခဲ့ပြီးအခုနောက်ပိုင်းဆက်ဆံရေးပိုကောင်းလာတာဖြစ်ပါတယ် Tesla လေးစက်ကကုမ္ပဏီရဲ့ CEO လည်းဖြစ်တဲ့အီလိုမတ်ကခေါင်းသုံးပြုလို့နဲ့ခြားပစ္စည်းရက်တွေထီရောက်စွာလည်လာနိုင်မှုဆိုရကော်မရှင်တရက်ဖွဲ့စည်းတင်တယ်လို့ဒေါ်နယ်ထရန့်ကိုအကြံပြုပါတယ်။လွန်ခဲ့တဲ့၄နှစ်ကသမ္မတရွေးကောက်ပွဲမှာမိမိဟာဂျိုးပိုင်နိုင်ကိုမဲပေးခဲ့ကြောင်းအီလွန်မတ်ကဆိုပါတယ်။ဒါပေမဲ့အကြံပြုကမဲဆွယ်စည်းဝေးတစ်ခုမှာဒေါ်နယ်ထရန့်တနက်နေ့လောက်ကျန်တက်ဖြစ်ဖို့ဂျိုးပက်ခံရပြီးနောက်ထရန့်ကိုပြောင်းလဲတောက်ခံလိုက်တယ်လို့အီလွန်မတ်ကလူသိရှင်ကြားထုတ်ဖော်ပြောဆိုပါတယ်။